ယောက်တည်းတွေးနေတာတဲ့ဆိုင်ရင်ကျွန်တော်လူတွေနဲ့မြန်မြန်စကားပြောAI ရှိ AI ကိုမေးမင်္ဂလာပါမိတ်ဆွေတို့ကျွန်တော်တို့တနေ့တာမှာဖြစ်နေကြအခြေခံကြတဲ့ပြဿနာတွေကိုဖြေရှင်းနေရတဲ့အချိန်မှာပေါ့နော်ကျွန်တော်တို့အနေနဲ့တယောက်တည်းတွေးနေတာတဲ့ဆိုင်ရင်ကျွန်တော်လူတွေနဲ့မြန်မြန်စကားပြောပေါ့နော်ဘာလို့လဲဆိုတော့တွေးနေကျွန်တော်တို့ရဲ့အုံနောက်ထဲကိုဒီ data တွေရလာမှာမဟုတ်ဘူးပေါ့နော်ကျွန်တော် data တွေစုဖို့လိုတယ်အဲ့တော့လူတွေနဲ့စကားပြောလူတွေနဲ့များများစကားပြောလူတွေမရှိဘူးဆိုရင်AI ရှိ AI ကိုမေးအဓိကကတော့ဟိုပါပေါ့နော်ကျွန်တော်တို့လိုမျိုးဒီ first generation စီးပွားရေးသမားတွေအနေနဲ့နောက်တစ်ခုကကျွန်တော်တို့အခုမှလုပ်ငန်းကိုစနေတဲ့လူတွေရှိတယ်ပေါ့နော်သူတို့တွေအနေနဲ့ဒီပြဿနာတွေ basic ပေါ့နော်ကျွန်တော်ပြောနေတာအခုဆိုရင်ကျွန်တော်သိပါတယ်ဘာတွေလဲဆိုတော့ရှိတယ်ပေါ့နော်ကျွန်တော်တို့လောလောဆယ်ဖြစ်နေတဲ့ပြဿနာတွေအများကြီးရှိပါတယ်အဲ့ဒါတွေကဒီနေ့တာမှာကျွန်တော်တို့ကြုံနေရတဲ့ဟာတွေပေါ့နော်အရင် basic ကြပါတယ်ဒါအရင် basic ဖြစ်နေတာပေါ့နော်လုံးဝလူတိုင်းတစ်ကမ္ဘာလုံးဖြစ်နေတဲ့ဟာပေါ့နော်အဲ့တော့ဟောပါနော်လေးလာပါပြီးတော့လူတွေနဲ့မြန်မြန်စကားပြောပါnetworking တွေလုပ်ပါဒီအဲ့မှာပြဿနာအဖြေရတစ်ခုတော့ထွက်လာပါလိမ့်မယ်ပြီးတော့အဲ့ဒါကိုကျွန်တော်တို့ဒီဟာတွေကဒီပြဿနာတွေရဲ့အဖြေကကျွန်တော်တို့ဘယ်တင်တန်းမှာဘယ်စာအုပ်မှာဖြစ်မှာရှိမှာမဟုတ်ဘူးဒါတွေကကြုံတွေးလာတဲ့အပေါ်မှာကိုဘယ်လိုဖြေရှင်းမလဲဆိုတာဒါကိုပိုင်ဒါ scale ပေါ့နော်ကို scale ကိုတိဆောက်ရတာဖြစ်တယ်အဲ့တော့လုပ်ငန်းရှင်တွေအဓိကကတော့ကျွန်တော်တို့ဟိုပါပေါ့ကိုအရှိကနေပြီးတော့လမ်းပြမဲ့လူမရှိတဲ့လူတွေပေါ့နော်အဓိကကတော့သူတို့ပါအဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့လူတွေနဲ့မြန်မြန်စကားပြောပါ networking တွေလုပ်ပါပြီးရင်ကျွန်တော်တို့အရန်ဟိုပါပေါ့နော်စိတ်အရန်ဖြီးစည်းမှုမထားပါနဲ့ panic မလုပ်ပါနဲ့ panic ဖြစ်ပြီးတော့အဲ့လိုအကုန်ရှောက်လို့တာလည်းမလုပ်ပါနဲ့အဲ့တော့တဖြည်းဖြည်းကျွန်တော်တို့စဉ်းစားပါကျွန်တော်သတင်းတွေကြည့်ပါဟုတ်ကဲ့ကျွန်တော်တို့ဟိုပါပေါ့နော်ဒီလုပ်ငန်းလုပ်တဲ့လူတွေတရားကိုကျွန်တော်ပြောတဲ့ဟာကိုလိမ့်လုံးမိမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်